အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေကျွန်တော်တို့အခုဘိုရိုနေမှာကန်တဲ့ England Premier League ပေါ့လေအခုဂျာယက်မှာကျွန်တော်တို့ပွဲကြံပေါ့လေဘင်မာကြီးဆုံးသွားတော့ကကြံခဲ့တဲ့ပွဲကိုဒီကနေ့ပြန်ကန်တယ်ဆိုတော့ Arsenal အသင်းကသူတို့ရဲ့အင်ကွင် Emirates မှာ Everton နဲ့တွေ့ရတယ်ဘာလို့ဆိုတော့ Everton ကပြီးခဲ့တဲ့ဒါနှစ်ပတ်ကျော်လောက်က Arsenal အသင်းကိုသူတို့ကဒါတကူကူမရှိနဲ့ရှောင်းတိုက်ရဲ့ပထမဆုံးပွဲမှာနိုင်ထားတယ်ဆိုတော့ဒီနေ့ပွဲကလည်းရှောင်းတိုက်ကပထမပွဲတုန်းကပုံစံကိုပဲ copy ယူခဲ့ပြီးတော့ဒါခန်းစစ်ပိတ်ပြီးတော့စုပြုံကစားတဲ့ပုံစံပေါ့လေအဲ့တော့ Dominic Calvert-Lewin ပါပြီးဒီချိန်မှာတော့နေမှုဖေးကိုထည့်တယ်ဒါပေမဲ့အဲ့ပွဲတုန်းကခန်းစစ်၃ယောက်ဝင်းဘက် position ကစားပေမဲ့ဒီချိန်မှာတော့သူကခန်းစစ်၄ယောက်ပုံစံကစားပြီးတော့ဒါ corner ခုတီနေရာမှာ Michael King ပါခဲ့တာကလို့ရင်ကျန်တာတော့အကုန်အတူတူပဲ Arsenal သင်းကတော့ဒါဟိုတနေ့ကကစားခဲ့တဲ့ပွဲပေါ့လေဒီLeicester City ကိုအနိုင်ရတဲ့လူစင်းကိုအပြောင်းလဲမလုပ်ခဲ့ဘဲနဲ့ Jorginho နဲ့ပဲပွဲထွက်ခဲ့တယ် Leandro Trossard ကို force မနိုင်ဆက်ထားခဲ့ပြီးတော့ Gabriel Martinelli Saka ပေါ့လေ Everton ရဲ့ခန်းစစ်ကစားပုံနဲ့ aggressive စမ်းစမ်းနောက်တစ်ခုကတောင်ပံတွေကိုစုပြုံပိတ်ထားတဲ့အခါမှာ Arsenal ရဲ့ Saka ဘက်ခြမ်းရရော Martinelli ဘက်ခြမ်းကတော်တော်ကိုခတ်တယ်အထူးဖြင့် Everton ကပထမပိုင်း15မိနစ်မိနစ်20အစိတ်30လောက်ထိကိုဒါ counter ပေါက်သွားတဲ့အလုံးတိုင်းမှာတကယ့်ကိုတေချာနိုင်တဲ့ chance တွေကို create လုပ်တယ်အဲ့ JD Arsenal ကရှုံး target မရှိဘူးရှုတ်တောင်မရှိဘဲနဲ့ struggle ဖြစ်နေတယ်ဒါပေမဲ့ဒီ Everton အသင်းရဲ့ back line ကိုအဓိက confusion လုပ်သွားတာကဘယ်လိုပြောမလဲ Martinelli နဲ့ဒီစင်ချန်ကိုပေါ့လေသူတို့ကဘယ်ဘယ်ချမ်းကနေညာဘက်တီကိုရောက်အောင်ဆွဲထွက်လာပြီးတော့မှ Everton ခန်းစစ်ကြောင်းကသူတွေကိုဆွဲခေါ်လိုက်တဲ့အချိန်မှာပခါယိုဆာကာအတွက် space ရောက်သွားတယ်ပုံမှန်အဖြစ်က Takosi ကဒီဘက်ချမ်းဒီ Michael King ကဒီဘက်ချမ်းဒါပေမဲ့ Michael King ကိုဆွဲခေါ်လိုက်တဲ့အချိန်မှာ Takosi ကဟိုဘက်လွတ်သွားတဲ့နေရာ space ဖြစ်တဲ့အချိန်မှာဒီဘက်လွတ်သွားတဲ့ gap ကအကြီးပါစင်ချန်ကိုရဲ့ပါနာတဲ့ passing ကနေပခါယိုဆာကာလှလှပပကန်သွားတယ်ပေါ့လေကန်တဲ့အချိန်မှာသူကညာချင်နဲ့ခပ်ပြင်းပြင်းကန်လိုက်တဲ့အချိန်မှာဂိုးသမား Jordan Pickford လုံးဝမဖမ်းနိုင်ပဲနဲ့ကူပီးလိုက်ရတယ်အဲ့ကနေစပြီးတော့ Arsenal ကယုံကြည်မှုရရင်လည်းပဲဇက်တိုက်ပဲပထမပိုင်းပြီးကနေမှာပဲဒါ Ghana Dwasia Gay ရဲ့အမားကနေစကာပေးတာကို Gabriel Martinelli ထပ်သွင်းတယ်ဆိုတော့ပထမပိုင်းမှာတောင်းလျှောက်ကိုရဖို့ခက်ခဲနေခြင်းကဇက်တိုက်ပဲ5မိနစ်အတွင်းမှာ2ဂိုးဇက်တိုက်ရတာကအာဆင်နယ်တော့ပွဲအဓိကအပြောင်းလဲဖြစ်လာတယ်အဲ့ကနေစပြီးတော့အာဆင်နယ်ကတောက်လျှောက်တိုက်စစ်စင်နဲ့40မှာစ9ရပြီးတော့45မှာနောက်ထပ်တစ်ကူထက်ရတယ်ဆိုတော့ဒုတိယပိုင်းမှာ Everton ကသူရဲ့ပုံစံရှိတ်ကိုအနည်းငယ်ပြန်ပြောင်းတယ်ဆိုတော့ဒုတိယပိုင်းမှာ Everton ဘက်ကိုပြန်ကြည့်တဲ့အခါမှာသူတို့ဒီအာဆင်နယ်ရဲ့အတိုက်စစ်ကိုကြံ့ကြံ့ခံရင်ကောင်တာကနေ half chance လေးရတယ် 2-0 up ဖြစ်ပြီးမဲ့ဒါ drive man နဲ့အပိုင်ကန်ကွစ်တလုံးကိုဂိုးသမား Aaron Ramsey ကောက်ွယ်လာသူ Aaron Ramsey အနေနဲ့နှလုံးသုံးလုံးလောက်သူကောက်ွယ်လိုက်ရတယ်ဒါပေမဲ့ Arsenal ကဒုတိယပိုင်းမှာ Jorginho ပေါ့လေဒီနေ့ပွဲမှာအမှန်တိုင်းပြော Jorginho struggle ဖြစ်တယ်သူရှိကဘလုံး passing တွေတော်တော်လေးမှားတာကိုကြည့်တဲ့အခါမှာဒီ Thomas Partey နဲ့လဲတဲ့အခါမှာ Partey ဝင်လာပြီးအချိန်မှာကွင်းတွေကတော်တော်ကောင်းတယ်ဒါပေမဲ့အဲ့ဒါလေဒုတိယကိုရပြီးမိနစ်60 90လောက်ထိကအာဆင်နယ်က sloppy play ပုံစံဖြစ်နေတာဒါပေမဲ့လေတဖြည်းဖြည်းနဲ့ Everton ကဖွင့်ကန်ရတဲ့အချိန်မှာဖြည်းဖြည်းချင်းပွဲကိုထိန်းချုပ်သွားပြီးတော့ဇက်တိုက်ပဲကျွန်တော်သိတယ်ဒီပွဲကဂိုးပြတ်ပဲဘာကြောင့်ဂိုးပြတ်လဲဆိုတော့အာဆင်နယ်ကိုအမြဲတမ်းဒုက္ခပေးတဲ့ရှောင်းတက်ရဲ့ကစားကွက်ကြောင့်အာထက်တာက happy မဖြစ်ဘူးသူကစားမားတွေဒီဂိုးပြတ်နိုင်တဲ့အချိန်မှာနောက်ထပ်တစ်ခုထပ်သွင်းဖို့ကိုသူကအရန်ကိုဆန္ဒပြင်းပြနေတယ်ဆိုတော့ Everton ကပိတ်ဆို့ကစားနေသည့်တိုင်အောင်အာဆင်နယ်ရဲ့ကွင်းလယ်ကတစ်ဖက်သက်စီးထိုင်နေမှာဒါဇက်တိုက်ပဲပေါ့လေဒါအာဆင်နယ်ကတတိယဂိုးနဲ့စုထားကိုပေါ့လေအဲ့ဒါကတော့ထုံးစံတိုင်း Leandro Trossard ရဲ့ passing ပေါ့လေ Trossard နဲ့ Gabriel Martinelli ကိုတွဲထားတဲ့အဓိကအားသာချက်ကဘာလဲဆိုတော့ Trossard ကဘယ်ထွက်ကိုထွက်ရင်Martinelli က force number 9တက်သွားတယ်။ Martinelli အစွန်ထွက်ရင် Trossard က force number 9သူတို့က switch လုပ်နေတာ။ switch လုပ်နေတဲ့အခါမှာ Everton ခန်းစစ်ကဘယ်သူမှမထိန်းနိုင်ဘူး။ဘာလို့သူတို့ထိန်းရတာအရန်ခတ်တယ်။အဲ့ဒီအချိန်မှာတစ်ချက်ဘဲတောင်ပံကနေ Leandro Trossard လွတ်ထွက်သွားတဲ့အလုံးကိုသူရဲ့ပေးတဲ့အလုံးကလည်းအရန်ကောင်းတယ်။အဲ့မှာ area ထဲမှာအသင့်ပါလာတဲ့ဒီ Martin Odegaard ကလှလပပပိတ်သွင်းပြီးတော့၃ဂိုးမြောင်းတယ်။ဒါပွဲပြီးကနေမှလူစားဝင်လာတဲ့ဒီ Eddie Nketiah ရဲ့ပေးတာကနေ Martinelli ထပ်သွင်းသွားတယ်ပေါ့လေ။ဆိုတော့ overall performance ကကြည့်ရင် Arsenal အတွက်ဒီ Manchester City နဲ့ကွာဟနေတဲ့ goal difference ကိုလည်းသူတို့ရအောင်ယူနိုင်တယ်။ဘာကြောင့်လဲဆိုတော့ Man City က Arsenal ကို goal difference က6ဂိုးလောက်ရှိတယ်။ဆိုတော့ဒီနေ့ပွဲမှာ Arsenal က clean sheet ရအောင်ယူတယ်။ပြီးတော့မှဒီအရေးကြီးတဲ့တဲမှာ twin goal များများ twin နိုင်တယ်။အထူးသဖြင့် Martinelli ကဒီပြီးခဲ့တဲ့ကမ္ဘာဖလားပြိုင်ပွဲမှာ form ပြောင်းနေရင်မှ Aston Villa နဲ့ပွဲမှာစပြီး goal ပြန်ရရင်ဒါဟိုတနေ့ကပွဲမှာလည်းထပ်ပြီး goal twin နဲ့ဒါဒီ Leicester City တက်မှာလေ6 twin ဆိုဒီနေ့ပွဲမှာလေ2 twin တော့နောက်ဆုံး3ပွဲမှာသူ4 goal ပြန်သွင်းပြီးတော့သူ့ရဲ့အကောင်းဆုံးပြန်ဖုံးကိုပြန်ရတယ် Leandro Trossard ကတော့ဒီနေ့ပွဲမှာလေနောက်ထပ်အရေးပါတဲ့ဖန်တီးမှုတစ်ချိန်ပြုလုပ်ခဲ့သလိုတစ်ဖက်ကလေ Bakayo Saka က Arsenal ရဲ့လက်ရှိ twin goal တွေကိုစက်ပြီးထိန်ထားတယ်ဆိုတော့ Saka က Premier League မှာ10 goal
Gabriel Martinelli က 12 ဂို Martin Odegaard က 9 ဂို Leandro Trossard က 8 ဂို So Arsenal ရဲ့ type sheet 4 ယောက်ကတော့အကုန်လုံး ဂိုးသွင်းနိုင်ခဲ့တယ် So Everton point of view ကကြည့်ရင်ဒါသူတို့ဒီပွဲကို ဂို different မပြတ်အောင်လို့သူတို့နောက်ပိုင်းမှာသူတို့တက်တောင်မတက်ဘူးခန်းစစ်ကိုပဲပိတ်ပြီးတော့အေးအေးဆေးဆေးထိန်းကစားတာဒါပေမဲ့လေဒီနှစ်သင်းကြားမှာအဓိကတော့ဘာလို့ဆို Arsenal ကအနိုင်အယံလိုချင်တဲ့အပြင် ဂိုးရလက်ကွာခြားမှုအများကြီးလိုတယ်So City နဲ့အခုလက်ရှိဒီပွဲမှာတိုင်ပြီးမှာ City နဲ့ Arsenal ကြားမှာ goal difference ကဒီဘယ်လိုပြောမလဲ Manchester City က goal difference ကဒီပွဲမှာတိုင်ပြီးမှာ39ဂိုးရှိတဲ့ချင်း Arsenal က29ဂိုးသူတို့နှစ်သင်းကြားမှာ10ဂိုးกว่าတယ် So ဒီနေ့ပွဲမှာ Arsenal က4ဂိုးသွင်းလိုက်တဲ့အကြောင်းနှစ်သင်းကြား goal difference က33 39ဖြစ်သွားတယ်လက်ရှိမှာ Arsenal က56ပေါ့လေ City က64ကိုသွင်းထားပေမဲ့ဒါလက်ရှိ Arsenal ရဲ့ goal difference ကဒါတော်တော်လေးကိုပြန်ကောင်းသွားတဲ့အချက်ကဒါသူတို့ title race မှာတကယ်လို့ဗျာငါမက်ကအခုသူတို့ဖြတ်ထားပြီးသားငါမက်ဖြတ်ထားပြီးမယ်လေ City ကိုသူတို့မတော်တဆဒီ City နဲ့ပွဲကိုသူတို့ရှုံးသွားခဲ့ရင်တောင်မှ good different နဲ့ဒါနောက်ထပ်ပွဲစဉ်တစ်ပွဲကိုသူတို့ချော်လို့ရမယ့်အခြေအနေမျိုးရှိခြင်းနဲ့အတွက်ကြောင့် good different ကိုမရအောင်တွန်းတာအမှန်တမ်းပြောရင် City ရဲ့ tight sit အားနဲ့တော့ City ကအချိန်တန်ဒီထက်ပိုများတယ် good different ပဲဒါပေမဲ့ Arsenal ဟာအခုလက်ရှိ၄ခုပြတ်ပေါ်တယ်နောက်တစ်ခုကဒီပွဲပြီးရင် Arsenal အတွက်နောက်ထပ် crucial ပွဲကအဝေးကွင်းပွဲဒီအိမ်ကွင်းမှာဖြစ်တဲ့ဘုံမောင်းနဲ့ထပ်ခံရမယ်ဆိုတော့ဒါကလည်း Arsenal အတွက်နောက်ထပ်ဂိုးအများကြီးသွင်းနိုင်တဲ့ chance မျိုးရနိုင်တဲ့အခြေအနေမျိုးလေဆိုတော့ overall performance ကြည့်ရင်ဒီနေ့ဘက်မှာ Jorginho ကို struggle ဖြစ်တယ်ပထမပိုင်းမှာအမားတွေဒါpassing အမားတွေရှိရသူရှိရတွေ့ရတယ်အထူးဖြင့်သူ loose ball ကနေနှလုံးသုံးလုံးလောက်ရှိတယ်အဲ့ကနေ Everton counter ရတော့တဲ့အလုံးတွေရှိပေမဲ့ Thomas Partey ဝင်လာတဲ့ခါမှာ Arsenal ရဲ့ကစားပေါ်တိတာတယ် Partey ကဘောလုံးကိုတန်ဖို့အတက်ကြကောင်းတယ်ဘောလုံးထိန်းထားတယ်ဆွတ်ထွက်သွားတယ်အထူးသဖြင့်သူ drive လုပ်တဲ့အပိုင်းပေါ့လေဒါဒီနေ့ပွဲမှာ Arteta အသာချက်ကကိုပြတ်နိုင်တဲ့အချိန်မှာ Smith Rowe တို့ Fabio Vieira တို့တစ်ဖက်က Kieran Tierney အပါဝင်ဒါအဲတစ်ဖက်ကဒီသူတို့ရဲ့ကစားမားတွေတော်တော်များများတဲ့ကဒီတော်တော်များများကိုနေရာပြန်ပေးနိုင်သလိုဒါ Eddie Nketiah လည်းပါဝင်ကစားခဲ့ပြီးတော့အကုန်လုံးကိုအနားပေးနိုင်ခဲ့တယ်ဒါက Arsenal အတွက်အရေးပါတာပေါ့လေဒါ OD တစ်ဖက်က Everton ကိုကြည့်လို့ရှိရင်သူက low block တွေခံစစ်ပိတ်မယ်ဒီပုံစံပဲso everton ကဂိုးသွင်းနိုင်တဲ့အခြေလေဘာမှမရှိဘူး drive monday ကနေတလုံးရယ် everton ဘက်မှာပြကျွန်တော်အနေနဲ့ကျူးကျူးဆဆကစားတာဆို LSEOB တယောက်ပဲရှိတယ် LSEOB တယောက်ယောက်ကဆွဲထွက်သွားတဲ့အလုံးနေသူကသူ့ရှီကနေဂိုးရနိုင်ဖို့အတွက်ကြိုးစားတာကလွဲရှင် arsenal အသင်းကပဲ AECC ထိမ့်ချုပ်သွားတယ် so အိမ်ကွင်းမှာ league ကိုပြပထမအကြော်တုံးကရှုံးထားတဲ့အရှုံးကိုအတိုးရောအရင်ရောပြန်ဆက်နိုင်ခဲ့သလိုနောက်တစ်ခုကတော့လိုအပ်နေတဲ့ good different ကိုလည်းရအောင်ယူခဲ့တယ်ဆိုတော့ဒီပွဲက Arsenal အတွက်9ပွဲရသွားတဲ့ကြောင့်အခုလက်ရှိမှာ Arsenal ကဇယားထိပ်မှာ25ပွဲအပြီးရမှတ်60ရရှိပြီးတော့ Manchester City ကို9ပတ်ပေါ့လေဒါကလက်ချီယော့ထားနေတဲ့ပွဲယော့ပေါ့လေလက်ကျန်တပွဲယော့ကိုအဆုံးသတ်နိုင်ခဲ့တယ်ဆိုတော့ဒီပွဲပြီးမှာ Arsenal ကဘုံးပေါက်ကိုသူတို့အိမ်ကွင်းမှာကံမဲ့အချိန် Manchester City က Newcastle နဲ့ကံမဲ့ပြည်တော်နဲ့ Arsenal အသင်းက Fulham နဲ့ကံပြီး Leeds United နဲ့ထက်ကံမဲ့ဆိုတော့လာမယ့်3ပွဲက Arsenal အတွက်ဂိုးရောရလက်ရောအခြေအနေကောင်းနိုင်တဲ့အချိန်မှာဒါကတော့လက်ရှိ Arteta အတွက်ဒါအခုလောလောဆယ်မှာဒီကံကြမ္မာကောင်းတဲ့ run ပေါ့လေဒီဟာကနိုင်ရဖို့ခွင့်ရေးကောင်းတဲ့ဒါပွဲစဉ်တွေနဲ့ကြွတဲ့အချိန်မှာအကောင်းဆုံးဖိအားပေးနိုင်တဲ့ Man City ကိုပြန်လဲတုံ့ပြန်လိုက်တာဖြစ်တယ်ဆိုတော့ Arsenal ရဲ့ tactics က Gabriel Martinelli ဂိုးပေါက်ပြန်တွေးသလိုတစ်ဖက်က Bakayo Saka ရဲ့ form နောက် Martin Odegaard ကိုယ်တိုင်ကအခုနောက်ပိုင်းမှာဂိုးမရတဲ့အခြေအနေမှာတိုက်စစ်အားလုံးကဂိုးပြန်သွင်းတဲ့အတွက် Arsenal အတွက်တော့ဒါကတစ်ချက်အားသာချက်တစ်ခုဖြစ်တာပေါ့လေဆိုတော့အဝေးကွင်းမှာဒီပိတ်ကစားပြီးတော့တံပြန်တိုက်စစ်နဲ့ပဲပထမအကြိုကပုံစံနီးပြူဟာနဲ့ပွဲထွက်လာတဲ့ရှုံတိုက်တဲ့အတွက်တော့တကယ် crucial အချိန်မှာနောက်ထပ်ဂိုးတွေအများကြီးထပ်ပြီးရတယ်ဆိုတော့ Everton ကတော့လက်ရှိအခြေအနေအောက်မှာပဲဆက်ရှိတယ်ဆိုတော့ Arsenal က25ပွဲပြီးမှရမှတ်60ရပြီးတော့ Everton အသင်းက18ပွဲမှာ21မှတ်နဲ့ goal difference -19 ဖြစ်သွားပါတယ်ဒါကတော့ဒီဘူရူးနေမှာကန်တဲ့ပွဲချံပွဲရောမှာ Arsenal က၄ဂိုးပြတ်အင်ကွင်းမှာနိုင်ပြီး Man City ကို5မှတ်ဖြတ်လိုက်တာပါအားလုံးကိုကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမြည်